မင်္ဂလာပါဧပြီလ20ရက်နေ့ညနေခင်းနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။မင်းအွန်လိုင်းဆက်အာနာရှင်ကပြီးမဲ့ကျုံငင်းငင်းအတုကိုမလိုလားဘူးလို့ KMU တမဟာ9ကဒီကနေ့ထုတ်ပြန်လိုက်ပါရယ်။စီရီယံဝင်မှုနဲ့ဖန်ဆီးခံရတဲ့ရဲအရာရှိညှဉ်းပန်းနှိပ်စက်ခံရပြီးလိုအပ်တဲ့စေကူတာခွင့်တွေကိုလည်းအပြည့်အဝမရဘူးလို့သိရပါရယ်။ထိုင်းနိုင်ငံကိုတရားမဝင်ရောက်လာတဲ့မြန်မာနိုင်ငံသား29ယောက်နဲ့ထိုင်းနိုင်ငံသားရှင်မောင်းတယောက်တို့ကိုထိုင်းတာဝန်ရှိတဲ့သူတွေကဒီကနေ့မှဖန်ဆီးလိုက်ပါရယ်။ဒေါက်တာသေးသာဆန်းကိုဖမ်းမိဖို့တရင်ဖို့ရင်တိမ့်တရာချီးမြှင့်မယ်ဆိုတဲ့စာရွက်ပြန့်နှံ့နေပါတယ်။ဒဂုံမြို့သိမ်မြောက်ပိုင်းမြို့နယ်38ရပ်ကွက်အုပ်ချုပ်ရေးမှူးချုပ်မီလောင်သွားပါတယ်။ဒီတရင်တွေပါဝင်တဲ့ပြည်ရင်းတရင်တွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ညီသူညီမမှုဒန်းသူအခွင့်အရေးမရှိတဲ့အတုရောင်ငင်းညာရေးမင်းအွန်လိုင်းဆရာနာရှင်ကပြီးမဲ့ကျွန့်ငင်းညာရေးကိုမလိုလားဘူးလို့ KNU တမဟာ9ကဒီကနေ့ဧပြီ20ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။တမဟာ9အနေနဲ့ခေါင်းမာပြီးငင်းညာရေးကိုမလိုလားပဲNCA စာချုပ်ကိုချိုးဖောက်နေတာမဟုတ်ကြောင်းလဲအဲ့ထုတ်ပြန်ချက်မှာရေးသားထားပါတယ်။မိမိတို့အနေနဲ့ညီသူညီမမှုဒန်းသူအခွင့်အရေးရှိတဲ့စစ်မှန်တဲ့ငြိမ်းချမ်းရေးဟူသာလိုလားတယ်လို့လဲထုတ်ပြန်ချက်ကဖော်ပြထားပါတယ်။တမဟာ9အနေနဲ့ငြိမ်းချမ်းရေးကိုမလိုလားပဲ NCA စာချုပ်ကိုချိုးဖောက်နေကြောင်းအာဏာသိမ်းစစ်ကောင်စီဘက်ကပြောလာတဲ့အပေါ် KNU ဘက်ကပြန်လဲတုံ့ပြန်ခဲ့တာပါ။ဒီအပြင်မှာမင်းအွန်လိုင်းစေအုပ်စုကဖွံ့ဖြိုးရေးအကြောင်းပြပြီးနေမြေစုမှုရေးစစ်စင်ရေးလမ်းကြောင်းဖောက်ဖို့ညှိနှိုင်းမှုကိုတမဟာ9ခေါင်းဆောင်တွေကလက်မခံတာကြောင့်စေအုပ်စုကဒီလိုဆွဆွဲလာခဲ့တာလို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီအပြင်ကိုတိုင်းပြည်အာဏာသိမ်းယူပြီးနိုင်ငံတော်ရဲ့တမရနိုင်ငံတော်အတိုင်းအမာပုဂ္ဂိုလ်အပါအဝင်နိုင်ငံခေါင်းဆောင်တွေကိုဖမ်းဆီးထားတာဟာလည်းငြင်းငြင်းရေးကိုရပ်တန့်စေခဲ့တယ်လို့ထုတ်ပြန်ချက်မှာရေးသားထားပါတယ်။မန္တလေးတိုင်းဒေသကြီးချိုင်းအင်းတာဇာမြို့နယ်အမှတ်6နေမြေရဲကင်းကနေပြီးစီရီယံဝင်လာခဲ့တဲ့ဒူရဲအုပ်ဂျော်နီဖမ်းဆီးခံရပြီးညှဉ်းပန်းနှိပ်စက်မှုခံရတဲ့အပြင်လိုအပ်တဲ့စေကူတာခွင့်လည်းမရရှိဘူးလို့မိသားစုဝင်တွေကပြောပါရယ်။မက်ရှလာ3ရက်ကစီရီယံလှုပ်ရှားမှုမှာပူးပေါင်းပါဝင်ခဲ့တာဖြစ်ပြီးမက်ရှလာ28ရက်နေ့မှာတော့စစ်ကောင်စီကပြန်လည်ဖမ်းဆီးခဲ့တာပါ။ဒူရဲအုပ်ဂျော်နီခေါ်သူရကအရင်ထဲကဖြစ်ပွားခဲ့တဲ့ကြောက်ကတ်ယောဂအတွက်စေဝါကူတာမှုခံယူဖို့လိုအပ်နေပြီးမိသားစုဝင်တွေလည်းဒီနေ့ထိသူ့ခွင့်မရသေးပါဘူး။မန္တလေးတိုင်းဒေသကြီးရဲတပ်ဖွဲ့တိုင်းရံတပ်ခွဲမှချုံနှောင်ထားပြီးတာဝန်ပြန်လဲထမ်းဆောင်ဖို့အတင်းအကျပ်ဖိအားပေးနေသလိုတာဝန်ပြန်ပြီးတော့ထမ်းဆောင်တာမျိုးမလုပ်ရင်ဧပြီလကုန်ပိုင်းမှာရုံးတင်စစ်ဆေးပြီးတော့ထောင်သွင်းအကျဉ်းချဖို့လုပ်နေတယ်လို့လည်းသိရပါတယ်ခင်ဗျ။မန္တလေးမြို့ကနောက်တရင်တစ်ပုတ်ကိုဆက်လိုက်ချင်ပါတယ်။မန္တလေးတိုင်းဒေသကြီးစစ်အာဏာရှင်စန့်ကျင်ရေးလူမှုသပိတ်ခေါင်းဆောင်ဒေါက်တာသေးသာဆန်းကိုဖမ်းဆီးပေးတာဒါမှမဟုတ်တရင်ပြည်ရင်ငွေကျပ်သိန်းတရာစုချင်းမြင့်မယ်ဆိုတဲ့ကြောင်ညာစာရွက်တရွက်လူမှုကွန်ရက်စာမျက်နှာတွေမှာပြန့်နှံ့လို့နေပါတယ်။အဲ့ဒီစာရွက်မှာကိုသေးသာဆန်းဟာပုံမှန်9ကာကြီးနဲ့အမှုဖွင့်ခံရတဲ့တရက်ခံပြေးဖြစ်တယ်လို့လည်းရေးသားထားပါတယ်။ဧပြီလ19ရက်နေ့ညပိုင်းတုန်းကလည်းကိုသေးသာဆန်းရဲ့နေအိမ်တိုက်ခန်းကိုရဲစစ်သားအရဲဝတ်တွေနဲ့အင်အားအလုံးရင်းနဲ့အိမ်တကားကိုဖျက်တိုင်လုံးကိုမှွေနောက်ဖျက်ဆီးပြီးပစ္စည်းတွေကိုယူဆောင်သွားခဲ့ပါသေးတယ်။ဒီကနေ့ဧပြီ20ရက်နေ့မနက်အစောပိုင်းကရန်ကုန်တိုင်းဒေသကြီးဒဂုံမြို့သိမ်မြောက်ပိုင်းမြို့နယ်အမှတ်38ရပ်ကွက်ကရပ်ကွက်အုပ်ချုပ်ရေးမှူးချုပ်ပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ပောက်ကွဲမှုဖြစ်စဉ်ကြောင့်အုပ်ချုပ်ရေးယုံအမိုးလံသွားတယ်လို့ကြားသိရကြောင်းရပ်ကွက်နေပြည်သူတို့ချို့ကဆိုပါတယ်။လက်လုပ်ပုံးပောက်ကွဲတာလို့ပြောဆိုနေကြပေမဲ့မျက်စိမှကတော့ဒါကိုအတိပြုလို့မရသေးပါဘူး။ဧပြီလဒုတိယပတ်လောက်ကစလို့ရန်ကုန်မြို့ရဲကနေရာတချို့မှာမီးလောင်မှုတွေပောက်ကွဲမှုတွေဖြစ်ပေါ်နေတာတွေ့ရပြီးအများစုကတော့ညမထွက်ရအမိတ်ထုတ်ပြန်ထားတဲ့အချိန်မှာဖြစ်ပွားခဲ့တာပါ။မြောက်ဒုက္ကုံမြို့နယ်ဟာစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာခံရတဲ့မြို့နယ်6ခုထဲကတစ်ခုလည်းဖြစ်ပါတယ်ခင်ဗျ။ထိုင်းနိုင်ငံကိုတရားမဝင်ရောက်ရှိလာတဲ့မြန်မာနိုင်ငံသား29ယောက်နဲ့ထိုင်းလူမျိုးရှင်မောင်းတယောက်ကိုထိုင်းတာဝန်ရှိတဲ့သူတွေကဧပြီ20ရက်နေ့မှာဖမ်းဆီးလိုက်ပါတယ်။ထိုင်းနိုင်ငံသားကာမောင်သမားနဲ့မြန်မာနိုင်ငံသားတွေကိုတပ်ခိုင်တော်လန်းတနေရာမှာဖမ်းဆီးခဲ့တာလို့ထိုင်းသတင်းဌာနတွေမှာရေးသားထားပါတယ်။ကနအူးသတင်းတွေအရဖမ်းဆီးခံရတဲ့မြန်မာနိုင်ငံသားတွေကိုယောဂစစ်ဆေးဖို့ဆေးရုံကိုခေါ်ဆောင်သွားပြီးဥပဒေအရအရေးယူဆောင်ရွက်ဖို့ရှိနေတယ်လို့လည်းသိရပါတယ်ခင်ဗျာ။ဧပြီ20ရက်နေ့ညနေခင်းနောက်ဆုံးရသတင်းအစီအစဉ်ဒီမှာခဏရည်နာကြပါရစေ။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါမယ်။